အားလုံးပဲမင်္ဂလာပါရေဝရှမ်းလီမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့နိုဝင်ဘာ20ရက်နေ့ဒီနေ့မှာတော့ကျွန်တော်တို့တနိုင်ကန်လုံးထလောက်လို့ပဲကျွန်တော်ကနဦးပြောချင်ပါတယ်ဆိုတော့ပရမအူးဆုံးခြင်းတစ်ခုအနေနဲ့တရုတ်ရဲ့ဖိအားတွေကြားပြီးတော့တရုတ်ရဲ့တာမြင်မှုတွေရှိနေတဲ့ကမ်ပိုက်တီနေဆက်ကိတ်ကို KIA ဘာကြောင့်တက်ခိုက်သိမ်းပိုက်လိုက်တာလဲဆိုတဲ့အကြောင်းကိုကျွန်တော်မိဘတွေကိုတင်ပြမယ်နောက်ထပ်ဒင်းပုတ်အဲ့ဒါကတော့တရုတ်လုံခြုံရေးကမ္ပဏီအမိခံထားတဲ့တရုတ်စစ်သားတွေနဲ့ရင်ဆိုင်တော့မဲ့အာရခတက်တော် AA အကြောင်းဖြစ်ပါတယ်။နောက်ဆုံးချင်းကြည့်ကတော့ကျွန်တော်တို့နိုင်ငံတိုင်းကလုံးမှရှိတယ်ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ညီကိုတွေနဲ့ကျွန်တော်တို့ရဲ့မိသားစုတွေအားလုံးနဲ့သက်ဆိုင်နေတဲ့တဲ့မှာအဲ့ဒီတင်းကတော့ NUG ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့တရုတ်လုံခြုံရေးအမိခံစစ်သားတွေနဲ့ထိတ်တန့်ရေဆန်ရတော့မဲ့အခြေအနေပြီးတော့ယင်အရကတက်တော် AA နဲ့တရုတ်တူရဲ့စစ်ပွဲမကြာခင်မှာကျွန်တော်တို့တွေ့ရတော့မှာကျွန်တော်ရင်မိပါတယ်ဒါကြောင့်ဒီနေ့မှာကျွန်တော်ရဲ့ဗီဒီယိုသတင်းဟာထူးခြားမှုတွေအများကြီးရှိနေလို့ကျွန်တော်ရဲ့ရဲဘော်ရဲဘက်ညီကိုမိသားစုတူချင်းစီတိုင်းအစိုးရလိုက်ပါကြည့်ရှုဖို့အတွက်တလေးတစားစွာဖိတ်ခေါ်လိုက်ပါတယ်ဟုတ်ပြီကျွန်တော်ရဲ့မိပါတော့ဒီကပြောမဲ့သတင်းကတော့ဝမ်တာဇာသတင်းနဲ့ပဲပြောပြစီဆိုတော့ကျွန်တော်တို့ပြည်သူတွေလည်းသိရှိပြီးသားကမ်ပိုက်ဒီမျိုးကမ်ပိုက်ဒီမျိုးဆိုးအောက်သွားပြီကမ်ပိုက်ဒီမှာရှိတဲ့အကြမ်းဖက်စစ်ခွေးအကုန်လုံးကင်းစင်သွားပြီကျွန်တော်ရဲ့ပုံစံအတိုင်းပဲမတွေ့ရတာလည်းကြာပြီပြီးတော့အတူတူကျွန်တော်တို့မကြွေးကြော်ရတာလည်းနည်းနည်းလေးကြာပြီအမှန်တကယ်ကတော့အချို့သောမျိုးနယ်တွေကကျွန်တော်တို့ထိန်ချုပ်ထားတယ်ကျွန်တော်တို့သိမ့်ပိုက်ထားပြီးသားဒို့ပေမဲ့ကျွန်တော်တို့အနေငယ်စောင့်နေရတဲ့သတင်းလေးတွေပေါ့ဗျာဟုတ်ပြီကမ်ပိုက်ဒီမျိုးဆိုတော့အတူတူအော်ရင်းနဲ့ကျွန်တော်တို့ဒီနေ့သတင်းကိုစမယ်ဗျာ Are you ready 3 2 1 go ကမ်ပိုက်ဒီမျိုးဆိုအော်ဖြစ်ပါတယ်ဗျာဟုတ်ပြီကျွန်တော်တို့တရုတ်ရဲ့ PR တွေမှုတ်ဖဲနဲ့တရုတ်ရဲ့ကန့်သက်ချုပ်ချယ်မှုတွေပြင်းပြင်းထန်ထန်ရှိနေတဲ့ကမ်ပိုက်ဒီနေဆက်ဂိတ်ဒီနေရာကိုမကြသေးခင်ကမှတရုတ်ဝင်ပြီးတော့ပါဝင်ခဲ့တာကျွန်တော်ရင်မိပါ KIA နဲ့နေဆက်ကိတ်တွေအကုန်လုံးကိုတရုတ်ကစတင်ပြီးတော့ပိတ်ချခဲ့တာနော်ဒါပေမဲ့ KIA ရလည်းလုံးလုံးမှဂိမ်းဆိုင်ဖဲနဲ့တဖန်ပြန်ပြီးတော့ဂိတ်တွေအကုန်လုံးပိတ်ချလိုက်တဲ့အပြင်ကိုကမ်ပိုက်တီနေဆက်ဂိတ်မြို့ကိုပါထပ်မှန်ပြီးတော့တစ်ခိုက်သိမ့်ပိုက်လိုက်ပါတယ်ဟုတ်ပြီကချင်ထူးဒေတာတက်မှာတစ်ခုတည်းသာကျန်တော့တဲ့ကမ်ပိုက်တီးရေကျွန်တော်တို့တစ်ခိုက်သိမ့်ပိုက်နှံ့ရပါပြီဒီနေ့မနေ့မှစတင်တိုက်ခိုက်တယ်ကျွန်တော်မြင်ပါဒီနေ့မနေ့9နာရီမှစပြီးတော့တိုက်တယ်ညနေပိုင်းအချိန်မှာတိုက်ပွဲပြီးသွားတယ်ဟုတ်ပြီကျွန်တော်တို့နေ့တိုင်းစာတတဝင်းကျင်လောက်မှာကျွန်တော်တို့ KIA နဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်နေဘလူးမျိုးစွမ်းဆောင်ခဲ့လေဆိုတာကစိတ်ဝင်စားဖို့အထူးကောင်းတယ်ကျွန်တော်တို့ပြင်ဆင်ပြီးသားပါကျွန်တော်တို့တိုက်ရတယ်လို့ကျွန်တော်တို့ပြောခဲ့ပြီးသားအဓိကကတော့ပြတ်သားတဲ့စိတ်ရည်ယူရချက်ရှိဖို့ပဲလိုတာပါဟုတ်ပြီကျွန်တော်ရင်မိပါကျွန်တော်ကမိုက်တီးမှရှိတဲ့မာပါကာတိုင်းစစ်ဌာနချုပ်ဒါရိုက်ကူကဲထားတဲ့စစ်ဗျူဟာတစ်ခုရှိတယ်ပြီးတော့သူ့ရဲ့တိုင်းလက်အောက်ခံစစ်ကြောင်းတစ်ကြောင်းအထိုင်ချတဲ့နေရာကိုမနေ့9နာရီမှစတင်တိုက်ခိုက်ပြီးတော့ညနေ9နာရီမှအလုံးစုံသိမ့်ပိုက်ထိ ंछ ုပ်လိုက်ပါတယ်အကြမ်းဖက်စစ်ခွေကင်းစင်သွားတဲ့နေရာကျွန်တော်တို့လွတ်မြောက်သွားတဲ့နေရာ KIA တိုင်းသားညီကိုတွေနဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေလွတ်လပ်လပ်သွားလာလို့ရတဲ့နေရာအသက်ရှူလို့ရတဲ့နေရာအဲ့ဒါလွတ်မြောက်နေမည်အစ်စ်ပါလွတ်မြောက်နေမည်စစ်ကြောင်းကိုလည်းကျွန်တော်ရဲ့သတင်းရဲ့ညီကုန်းမှာလည်းကျွန်တော်ပြောကြားပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ရဲ့သတင်းကအရန်ကိုထူးခြားမှုတွေရှိတယ်ကျွန်တော်မြင်ပါတယ်။ဒါကျွန်တော်ဓာတ်ရိုက်မပြောတဲ့အချို့အားလေးတွေတော်ဝိုက်ပြီးတော့ပြောတာကိုလည်းကျွန်တော်မြင်ပါတယ်။နင်းငယ်နားလည်ပေးမယ်မျှော်လင့်ပြ။ဟုတ်ပြီ။ဒါဆိုရင်တော့ကမ်ပိုက်တီးမှုကဆိုးအောက်သွားပြီ။တရုတ်တွေဘလို့မျိုးပဲပါနေပါစေ။တရုတ်တွေဘလို့ဘိုးတားမြစ်ပါစေဘလို့ဖိအားတွေပဲရှိပါစေကျွန်တော်တို့လောက်ရမယ့်အလုပ်ကိုကျွန်တော်ရှေ့ဆက်သွားနေတယ်ဆိုတာကိုတော့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းသိရှိပြီးဖြစ်မယ်လို့လည်းယုံကြည်တယ်။ဒါကြောင့်ကျွန်တော်တို့အရင်ထပ်ပို့ပြီးတော့အားစိုက်ရမယ်။အရင်ထပ်ပို့ပြီးတော့စီးလုံးရမယ်။အရင်ထပ်ပို့ပြီးတော့နှစ်ဆအလုပ်တွေပို့လုပ်ရမယ်။ဆိုတဲ့သဘောကိုလည်းကျွန်တော်ရှင်းမှာတင်ပြခဲ့ပြီးဖြစ်ပြီ။ဟုတ်ပြီ။တော်ရဲ့လုံခြုံရေးအမိခံ
တရုတ်စစ်သားတွေကိုရင်ဆိုင်တော့မှအာရခတ်တော်အေးအေးကျွန်တော်ရင်မိပါတယ်တရုတ်ကျွန်တော်တို့နိုင်ငံအတွင်းကိုစတင်ခြေချတဲ့နေရာကဘယ်နေရာလို့ထင်ပါလဲအာရခတ်ပြည်တော်ကြီးရဲ့အာရခတ်ကျွန်တော်တို့ညီကိုတွေပိုင်တဲ့နေရာကိုစတင်ခြေချခဲ့တာဖြစ်တယ်။ဟုတ်ပြီ။အဲ့ဒီအကြောင်းကိုကျွန်တော်ဒီကနေ့အထူးပြုတင်ပြပေးမှာဖြစ်ပဲ။တရုတ်ရဲ့ကြောက်ပြူအထူးစီးပွားရေးစုံဆိုပြီးတော့လုံခြုံရေးကံပဏီတွေဝင်ရောက်လာဖို့အတွက်သောတူညီမှုအကုန်လုံးပြင်းပြောက်သွားပြီ။ဟုတ်ပြီ။ညဝတီရေးတဲ့စကန်ဌာနချုပ်နဲ့ဌာနမှုဗိုလ်ချုပ်ကျော်ရွှေထွန်းကိုစီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌအဖြစ်ခန့်အပ်လိုက်ပါတယ်။ဆိုလုံခြုံရေးကံပဏီတွေဘယ်ဒေတာကိုအရင်ဆုံးခြေချပါတယ်လို့ဒါကြောင့်ကျွန်တော်အရှိမပြောတာကျွန်တော်တို့ရခိုင်မျိုးကိုအရင်ဆုံးခြေချပါတယ်ဟုတ်ပြီကိုခြေတို့ကပြောထားတာလေရှင်းနေနော်ကိုခြေပြောထားတဲ့စကားကိုလည်းမှတ်မိအောင်မယ်ထင်တယ်ဗျရခိုင်ပြည်ကိုရခိုင်တွေပြန်လဲပြီးတော့တိုက်ခိုက်သိမ့်ပိုက်နေတဲ့အချိန်မှာအင်္ဂါဂျိုကလာတာတော်တော်မှလုံးလုံးမှဂယုမဆိုင်ဘူးအင်္ဂါဂျိုကလာတားရင်တောင်မှတားလို့မရဘူးလို့ပြတ်သားတဲ့ဘုရုပ်ထွန်းမြတ်နိုင်ရဲ့ပြောစကားကိုကျွန်တော်ရဲ့မိပါတယ်သူ့ရဲ့မျက်နှာချိုချိုလေးနဲ့သူ့ရဲ့လေသံအေးအေးလေးလေသံချိုချိုလေးနဲ့ပြောထားတဲ့စကားကိုမှတ်မိအောင်မယ်လို့ကျွန်တော်ယူဆတယ်ဒါကြောင့်ကျွန်တော်တို့ ERO အချို့သောလက်နက်ကင်ခေါင်းဆောင်တွေအချို့သောတိုင်းရင်းသားတပ်ဖွဲ့ဝင်တွေရဲ့အကြီးအကဲတွေဟာလက်ရှိကျွန်တော်တို့စီးခင်းချင်းတွေအကုန်လုံးကိုပြင်ဆင်ထားတာရှိတယ်။ဘယ်အချိန်မှာဂျာမန်ဖက်ဆစ်ခွေးကဘလို့လာမလဲ။ပြီးတော့ဂျာမန်ဖက်ဆစ်ခွေးရဲ့လက်ရှိအခြေအနေပုံစံအမြင်အမှန်တွေနဲ့ကျွန်တော်တို့ရဲ့နောက်ွယ်ကလက်မဲကြီးတွေအကြောင်းကိုလည်းကျွန်တော်ခေါင်းဆောင်ချုပ်ကတည်ပြီးသား။ဒါကြောင့်လည်းပဲသူကြိုပြီးတော့ပြောခဲ့တာ။အင်္ဂါဂျိုကလာတားရှင်တော့တားလို့မရဘူးကျွန်တော်တို့ရဲ့မြေကိုတော့ကျွန်တော်တို့ပြီးတိုင်သိမ်းပါပဲအခုလဲပဲရခိုင်မြေပေါ်ကိုတော့တရုတ်တွေစတင်ပြီးတော့ခြေချလာပါပြီဒါပေမဲ့ကျွန်တော်ရဲ့မိပါတယ်ရခိုင်မှာတရုတ်တွေရှင်တန်ခွင့်ရှိပါမလားကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်းနဲ့ကွန်မန့်လေးတွေရေးပေးခဲ့ပါအကြမ်းဖက်စစ်ခွေးသားတွေနဲ့တရုတ်တွေနဲ့ရင်ဆိုင်တွေ့ရတဲ့ပရမအူဆုံးစစ်မြေပြင်ဖြစ်လာမဲ့ရခိုင်မြေမှာလုံခြုံရေးအမိခံတရုတ်စစ်သားတွေဘာဖြစ်သွားမယ်ထင်ပါသလဲကိုမှတ်မှရေးပြထားပါကျွန်တော်မြင်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်အကိုကားတွေနဲ့ထပ်မံပြီးတော့တင်ပြပေးပါစီဟုတ်ပြီကျွန်တော်နောက်ထပ်တရုတ်တွေခြေချရမယ့်နေရာတွေရှိပါသေးတယ်ဒီနေ့မှာကျွန်တော်မြင်ပါတွေ့ရောကျွန်တော်အချို့အရေးကြီးတဲ့သတင်းတွေကိုပဲကျွန်တော်အဓိက message ပေးသွားမယ်ဗျဟုတ်ပြီဘယ်နေရာတွေမှာသူတို့ထပ်ပြီးတော့ခြေချဖို့ရှိပါသလဲမန္တလေးနဲ့မန္တလေးမြို့နဲ့မန္တလေးတိုင်းပတ်ဝန်းကျင်တွေမှာတရုတ်တွေခြေချဖို့ရှိတယ်ပြီးတော့ကြောက်စဲမှာတရုတ်တွေခြေချဖို့ရှိတယ်မိထီလာမှာလည်းတရုတ်တွေခြေချဖို့ရှိတယ်ဒါကြောင့်မန္တလေးသူမန္တလေးသားတွေအကုန်လုံးကျွန်တော်အညာမြေမှာရှိတယ်ကျွန်တော်တို့အညာသားတွေအကုန်လုံးကျွန်တော်တို့ရဲ့သူဘလောက်ထိရဲလဲဆိုတာကိုတရုတ်ကပြရတော့မယ်အချိန်မကြာခင်ရောက်ရှိလာမှာဟုတ်ပြီဒါကိုကျွန်တော်ပထမဦးစွာတရုတ်နဲ့ဆက်ဆက်ပြီးတော့အရင်အရေးကြီးလို့တင်ပြပေးတာပါဟုတ်ပြီဒါဆိုရင်တော့ကျွန်တော်အာရခမြေပြင်ချက်ကိုပြန်ကြည့်အောင်အာရခရဲ့အခြေအနေဘုจุထွန်းမြတ်နိုင်ရဲ့အတန်နဲ့အတူသူတို့တွေဘာလုပ်မလဲဆိုတာကိုပါကျွန်တော်တပါးလဲပြောပြပေးမယ်ဒါမှလည်းပဲကျွန်တော်တို့ပြည်သူတွေဘလို့တွေပြင်ဆင်ရမယ်ကျွန်တော်ရဲ့ညီကိုတွေဘလို့ဝင်းရံဖို့ဘယ်အချိန်မှာဘာလုပ်သင့်လဲဆိုတာကိုကြိုတင်ပြီးတော့အာတွဆနိုင်မှာဖြစ်တယ်ဟုတ်ပြီလက်ကျန်နေရာတွေအနေငယ်ကျန်နေတဲ့ခွင်းငုတ်တုံတွေခွင်းငုတ်တုတ်ပေါ့ဗျာပြောချင်တာကအသေးခံရတဲ့ကောင်တွေဖွာလန်ကျက်စုပ်ပြတ်တက်ပြီးတော့ခွင်းလို့អော်ပြီးတော့ငိုကြွေးနေရတဲ့ကောင်တွေလက်ကျန်ရှိနေတဲ့အန်တောင်ကို꽈မြို့ဆိုတော့အန်မှာရှိတဲ့အကြမ်းဖက်စစ်ခွေးတွေကျန်တွေကိုရှင်းလင်းပြီးတဲ့အချိန်ပြီးတော့꽈မှာရှိတဲ့အကြမ်းဖက်စစ်ခွေးတွေကိုလည်းတုတ်တင်ပြီးတဲ့အချိန်ပြီးတော့တောင်ဟုတ်မှာရှိတဲ့ခွေးတို့ခွေးစားတွေကိုလည်းရှင်းလင်းပြီးတဲ့အချိန်မှတော့ကျွန်တော်တို့အာရခတတ်တော်အေးအေးဟာတရုတ်ရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့စစ်မြေပင်မှာရင်ဆိုင်ပါတော့မယ်ဒီနေ့ကျွန်တော်ရဲ့ Telegram မှာလည်းပဲစီမံကိန်းတရုတ်ရဲ့စီမံကိန်းအချို့တွေနဲ့အ
ဲ့ဒီနေရာတွေကိုလုံခြုံရေးယူထားမဲ့ဆိုတဲ့အကြောင်းကိုလည်း Telegram မှာကျွန်တော်တင်ပြထားပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ဒီပွဲဟာတော်တော်လေးကြည့်ကောင်းသွားပြီဟုတ်ပြီဒါဆိုရင်ကျွန်တော် NUG ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးနဲ့တရုတ်နဲ့ရင်ဆိုင်ရမယ်စစ်မြေပြင်ကမန်လေးနဲ့အညာမြေဖြစ်ပါတယ်အခါတတော် AA နဲ့အခါမြေပြင်မှာတရုတ်လုံခြုံရေးအမေရိကန်စစ်သားတွေနဲ့ရင်ဆိုင်တော့မယ်ကျွန်တော်တို့ရဲ့အကိုခြေရဲ့တပ်ဖွဲ့ဝင်တွေဒါဆိုရင်ကျွန်တော်တို့ရခိုင်မြေပြင်ချက်စီကြည့်ရအောင်ရခိုင်မှာလက်ရှိအချိန်မှာအချမ်းမဖက်စစ်ခွေးရဲ့ချင်းမီချီလန်တရင်တွေပြီးတော့ရင်တာဝန်ပြည့်လက်နက်တွေပြီးတော့ရင်လေချောင်းကအန်ရဲတွေပြီးတော့ရင်နဗီစစ်သင်္ဘောတွေဒါအပြင်အခုအချိန်မှာထပ်မံပြီးတော့ရောက်လာနေတဲ့တရုတ်လုံခြုံရေးအမေရိကန်တရုတ်စစ်သားတွေဆိုတော့ဒီချင်းတွေတွေအကုန်လုံးနဲ့ကျွန်တော်တို့ရဲ့အကုန်ခြေရင်ဆိုင်တော့မှာပါစစ်မျက်နှာပင်ကိုအတကုန်ဖွင့်ပြီးတော့မင်းတို့ရန်ကုန်ကြမ်းတော့မယ်ပွဲသူတွေကိုရှင်မဲ့ကျွန်တော်ရင်မိပါလိမ့်ဒါရှင်းပါမယ်ဟုတ်ပြီရခိုင်မြေမှာဒီကောင်လေးဘလူးဆက်သိမ်းလဲဆိုတာကျွန်တော်ရင်မိပါပြည်သူတွေကျွန်တော်တို့ကစဉ်းတော့စဉ်းစားကြည့်မိလို့မရေဘူးဗျဟုတ်ပြီဒါကြောင့်ကျွန်တော်မနေရလဲပြောတာအရေးကုန်တော့အကုန်လှန်ဖြစ်မှာဘယ်ကောင်ကဘာလဲဆိုတာငရေပြီစဉ်းသွားရှင်တော့မှာငရေမင်းတော့မှတ်မိစေရဟုတ်ပြီကျွန်တော်တို့အညာနေနဲ့ကျွန်တော်တို့မန်လေးမြို့မန်လေးတိုင်းဆိုတော့မိတ်တီလာရဝန်းဆိုတော့အဲ့ဒီမှာရှိတဲ့နေရာတော်တော်များများကိုတရုတ်ကခြေကုပ်ယူလာပါလိမ့်မယ်ဒီချိန်မှာအဓိကရင်ဆိုင်စစ်ထိုးရမှာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအသီးသီးနဲ့ကျွန်တော်တို့အညာမြေကညီအကိုတွေဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့မိပါတယ်အရှိတမထွက်ပေါ်လာတဲ့ဒါနော်ဒါအညာမြေရဲ့စီရေးဆိုင်ရာစီမံချက်တွေပြီးတော့မန်လေးတိုင်းနဲ့မန်လေးမြို့ကိုအုတ်ချုပ်ရေးကိုပါစီမံခန့်ခွဲထားတဲ့ NUG ရဲ့ပုံတံတွေပြီးတော့ရင်ကျွန်တော်တို့ BPLA မောင်ဆောင်ခနဲ့အတူတူ NUG နဲ့ပွဲထွက်လာမယ်တိုင်းသားလက်နက်ကင်တပ်ဖွဲ့ဝင်တွေရဲ့ပူးပေါင်းလာမဲ့စစ်စင်ရဲ့အခြေအနေကြားတွဲမှာအခုတရုတ်ကပါဝင်ပြီးတော့မလာဘက်ကနေပြီးတော့စစ်ကူပေးပါတော့မယ်လုံခြုံရေးကမ်ပဏီအမိနဲ့ပေါ့ဗျာဆိုတော့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့မိဘတွေဒီပွဲမှာဘယ်သူနိုင်မယ်ထင်ပါလဲကျွန်တော်ရဲ့မိဘကျွန်တော်နိုင်ငံကိုကျူးကျော်ပြီးတော့ကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့တာဇတ်ပစ္စည်းတွေပါမဟုတ်ဖ ೇನೆ ကျွန်တော်တို့ပြည်သူတွေကိုပါတတ်တော့မဲ့အခင်းအကျင်းမှာကျွန်တော်တို့ညီကိုတွေကျွန်တော်မိဘတွေဘာတွေပြင်ဆင်ထားဖို့လိုပါသလဲဟုတ်ပြီရခိုင်မှာမိရှာတတ်သူထွက်တယ်လို့ကျွန်တော်မိပါတယ်ကြားမိပါသလားထူးခြားချက်တစ်ခုပေါ့ဗျာဒါကတော့ဝီလက်ဇင်ယော်ကိုပဲကိုကပြီးတော့ကျွန်တော်တင်ပြခဲ့ခြင်းဖြစ်တယ်ရခိုင်မှာလဲမြေရှားတပ်တုထွက်ပါတဲ့ဗျာအဲ့ဒါကတော့မောင်တော်မာလို့သိထားရပါတယ်ဆိုတော့ရခိုင်ကကျွန်တော်ရဲ့ဘောနော်ဒါဒီရဲဘော်တပ်ဖွဲ့ဝင်တွေနဲ့လဲကျွန်တော်အဆက်အသွယ်ပြတ်နေတာကြာပြီဗျာသူတို့တွေနဲ့ကျွန်တော်အဆက်အသွယ်အရင်ရကြင်ပါတယ်လက်ရှိအခြေအနေတွေကိုကျွန်တော်ရဲ့မိဘတွေကိုတိတိကျကျချပြပြီးကျင်လို့ပါဆိုတော့ဟုတ်ပြီကျွန်တော်တို့လက်ရှိအခြေအနေမှာတရုတ်ရဲ့တရဝင်းဒါလုံခြုံရေးဖက်မီဆိုပြီးတော့အမေရိကန်ကျွန်တော်တို့နဲ့အတူတူကျွန်တော်တို့နဲ့စခင်ရမှာကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဒီအချိန်မှာပါလို့ကြမလဲပြီးရင်တိုင်းသား ERO နေမြေတွင်နဲ့နေရာဒေသအသီးသီးမှာအမီမိုးစုံနဲ့ရှိနေတဲ့ကျွန်တော်တို့ရဲ့ PDF တွေကျွန်တော်တို့ဘလူရီရက်တီကြမလဲဆိုတော့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်ဆိုတဲ့ PDF ခေါင်းဝင်မှာရှိရှိသမျှတော့တရင်တပ်ဖွဲ့တွေနဲ့ရဲဘော်ရဲဘက်တွေအကုန်လုံးစူးစီးဖို့လိုအပ်ပါတယ်ကျွန်တော်တို့လေနဲ့ပြောနေလို့ခမားတို့ရဲဘော်တို့လွယ်လွယ်နားထောင်နေပါနဲ့အားကျွန်တော်ရဲဘော်တွေကိုကျွန်တော်တင်ပြနေခြင်းဖြစ်တယ်ကျွန်တော်ရဲ့ညီကိုတို့ကျွန်တော် PDF ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့တရင်တပ်ဖွဲ့တစ်ခုလည်းရှိတယ်
ဒီလိုပြည်သူလူထုရဲ့တက်အိုးရင်ကာဝဆောက်ရှောက်မှာပါမယ်ဆိုတဲ့ကျွန်တော်တို့ရဲ့လူငယ်တွေအကုန်လုံးတစုတစည်းဖြစ်ဖို့အတွက်တက်ဆိုင်ရာခေါင်းဆောင်တွေအကုန်လုံးကလည်းနားလည်မှုကြီးဆောင်တဲ့ကျွန်တော်တို့ကိုစူးစီးပေးဖို့အတွက်ညှော်လင့်နေဟုတ်ပြီကျွန်တော်ရင်မိပါတယ်ဒါကိုကျွန်တော်ဒီကုန်းချုပ်မှာပြောပြသွားမှာပါနောက်တစ်ခုအရေးကြီးတာအချက်ရှိပါအဲ့ဒါကတော့တကြုံရဲ့တိုက်ခရေးဒရုန်းတွေအမြောက်အများလက်ရှိကျွန်တော်တို့နိုင်ငံအတွင်းကိုရောက်ရှိနေပါပြီဟုတ်ပြီမကွေးတိုင်းစိတ်ဖြူမြို့နယ်မှာရှိတဲ့အခြေဆိုင်လာစာခကိုလေကြောင်းရှင်ကာကွယ်ရေးဌာနချုပ်ထဲကိုရောက်ရှိနေတာပါဆိုတော့အဲ့ဒီဌာနချုပ်ထဲမှာလည်းလက်ရှိအချိန်မှာလေးကျင့်စမ်းသပ်ပြစ်ခတ်မှုတွေလှုပ်ဆောင်နေတာကိုကျွန်တော်တို့တိကျတဲ့သတင်းတွေရရှိထားပါတယ်ဆိုတော့ကျွန်တော်ရဲ့မိဘပြည်သူနဲ့ရဲဘော်ရဲဘက်အပေါင်းတို့တကမ္ဘာလုံးမှာရှိတဲ့ကျွန်တော်ဓမ္မဘတ်တော်သားအပေါင်းတို့ခင်ဗျာကျွန်တော်လက်ရှိအချိန်မှာကျွန်တော်တို့ရဲ့စီရေးအချိန်တွေဘလောက်ထိဘလို့တွေအချိန်ရှိနေပြီလဲဆိုတာကိုကျွန်တော်ဒီလေးပုံပွင့်လင်းလင်းတင်ပြခဲ့ပြီးသားကျွန်တော်တို့စစ်ထိုးရမှာကအကျန့်ဖက်စစ်ခိုးနေမဟုတ်သူနဲ့တွေမဟုတ်ဖဲနေတရုတ်ရဲ့လုံခြုံရေးခေါင်းစဉ်အောက်မှာရှိတဲ့တရုတ်စစ်သားတွေနဲ့မှာကျွန်တော်တို့စစ်ထိုးရမှာသူတို့ရဲ့နီးပညာတွေပါပလာပြီးအခုသူတို့ရဲ့ drone တွေလည်းပလာပြီဆိုတော့ကျွန်တော်တို့ကိုကြုံဆက်သွင်းနေတာကျွန်တော်တို့နိုင်ငံသူနိုင်ငံသားအကုန်လုံးကျွန်တော်ရဲ့မိပါတယ်ဟုတ်လားတော်လန်ရင်းမှာပါနေတဲ့သူတွေရောတော်လန်ရင်းမှာမပါဝင်တဲ့သူတွေရောတော်လန်ရင်းကငါတို့နဲ့မဆိုင်ပါဘူးဆိုတဲ့သူတွေအကုန်လုံးကိုပါကြုံဆက်သွင်းနေတာတရုတ်ကဒါဟုတ်ကျွန်တော်အားလုံးသိဖို့လိုတယ်တရုတ်ကိုဂီးဆိုင်လို့တရုတ်ကိုကြောက်လို့ကျွန်တော်အခုလိုမျိုးပြောနေတဲ့စကားတခုမှမရှိဘူးတရုတ်ကိုကြောက်တာကဇူးဇူးပဲဖြစ်ပါလိမ့်မယ်ကျွန်တော်ကဂီးကိုမဆိုင်ဘူးကျွန်တော်မိပါဂီးကိုမဆိုင်ဘူးဟုတ်ပြီလက်ရှိချိန်မှာကျွန်တော်တိုင်းသားနေမျိုးတွေမှာတောင်မထမ်းဆောင်နေတဲ့ကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဘယ်လိုရည်တည်နေကြလဲဒီကုန်းချုပ်အနေနဲ့ဒါကိုကျွန်တော်ပြောချင်တာကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်တွေဟာအခက်အခဲမျိုးစုံရှိတယ်ဆိုတော့ဤအာကိုတပ်ဖွဲ့ဝင်တွေခေါင်းဆောင်တွေအမိတ်တွေနဲ့ညွှန်ကြားချက်တွေကိုသူတို့အကောင်းဆုံးတတ်နိုင်ဆုံးပူးပေါင်းဆောင်ရွက်နေကြတယ်အဲ့ဒီဤအာကိုဒေသမှာလည်းပဲတိုင်းစစ်ဒေသအသီးသီးက NUG ကတာဝန်ပေးထားတဲ့ခေါင်းဆောင်အသီးသီးရှိတယ်ဆိုတော့ဒီကောင်းဆောင်အတီးတီးကလည်းပဲကျွန်တော်တို့ရဲဘော်တွေကိုစုစည်းဖို့အရေးကြီးတယ်ကျွန်တော်ရဲဘော်တွေကိုသူတို့တွေတီးဖို့အတွက်သူတို့တွေမြင်ဖို့အတွက်သူတို့တွေကိုအမြဲတမ်းချိတ်ဆက်ကွန်မန်းတွေနဲ့အလုံးလုံးနိုင်ဖို့အတွက်ကျွန်တော်တို့အဆက်မပြတ်ကျွန်တော်တို့ဆက်သွယ်ပြောဆိုလုပ်ပေးနေဖို့အရေးကြီးတယ်ဆိုတော့လုံလောက်နေမြေဟာဘယ်နေရာလဲကျွန်တော်လုံမြောက်နေမည်မဟုတ်တဲ့နေရာတွေအများပြရှိနေစေဆိုတော့အဲ့ဒီနေရာတွေဟာသတင်းမီဒီယာထက်မှလုံမြောက်တယ်ဆိုလို့လုံမြောက်တယ်လို့ထင်ရပေမဲ့အဲ့ဒီလုံမြောက်နေမည်တွေမှာပဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အချို့ဖမ်းဆီးထိန်းသိမ်းခံရတာတွေရှိတယ်အကြမ်းဖက်စစ်ခွေးရဲ့ဖမ်းဆီးမှုကြောင့်ပေါ့ဗျာဆိုတော့ဒါတန်လင်းခက်ရဲ့သတင်းကိုပဲကိုးကားပြီးတော့ကျွန်တော်ပြောလိုက်တော့မှကျွန်တော်မိပါတယ်ဆိုတော့ကျွန်တော်လည်းနည်းနည်းလေးဝင်းနီးလွတ်တာပေါ့ဟုတ်ပြီတန်လတိုင်းမှာတန်လခတ်မှာဒီနေ့တက်လာတဲ့သတင်းလေးတစ်ခုကျွန်တော်တထုံမှာပြုကာပွဲရေးတက်ဖွဲ့ဝင်နှစ်ဦးဖမ်းဆီးခံလိုက်ရတယ်ဆိုတော့အဲ့ဒီသတင်းကသူကတက်လာတာကနောက်ကျသေးတယ်ကျွန်တော်မြင်ပါတယ်ကျွန်တော်အဲ့ဒီအကြောင်းကိုပြောရတာအရှိတပတ်ကြော်ကြော်လောက်ဆယ်ရက်လောက်ကဖြစ်မယ်ထင်တယ်ဗျကျွန်တော်ကာပွဲရေးတက်ဖွဲ့ဝင်နှစ်ဦးကိုကျွန်တော်ဖက်စစ်ခွေးကဖမ်းတယ်ဖမ်းပြီးတော့အဲ့ဒီရဲဘော်နှစ်ဦးကိုရဲရဲဆက်ဆက်နှိပ်ဆက်တယ်ညှဉ်းပန်းတယ်ကျွန်တော်ပြောတာတစ်ချက်တည်းရှင်းလိုက်တယ်တစ်ချက်တည်းပစ်လိုက်တယ်ဆိုရင်ကျွန်တော်ပြောကြမှာရှိရန်သူဟာဖက်စစ်ခွေးဖြစ်တယ်ရန်သူဟာခွေးယူဖြစ်တယ်ရန်သူဟာမိစ္ဆာဖြစ်တယ်လို့လည်းကျွန်တော်ကြင်ပန်များစွာသတိပေးခဲ့ပြီးသားဆိုတော့ဖမ်းဆီးခံလိုက်ရတယ်ကျွန်တော်ရဲဘော်နှစ်ဦးကိုတေလူမျောပါအချိန်ထိအတမထွက်ခင်အချိန်ထိရဲရဲဆက်ဆက်ညမနှိပ်စက်ခဲ့တာနောက်ဆုံးပေကန်နီးအချိန်ကြမှာအဆုံးစီရင်လိုက်တာအဆုံးစီရင်ပြီးတော့သူဟာကျွန်တော်တို့ရဲ့တက်ဆိုင်ရာစစ်ကြောင်းကိုပါဖုံးဆက်ပြီးတော့ခနဲ့သေးတယ်ဗျာအဲ့ဒါကတထုံမှဖြစ်သွားတာဆိုတော့ကျွန်တော်တို့ရဲ့ကင်ပင်းထဲမှာအတွင်းထဲမှာလွမြောက်နေပြီဆိုတဲ့နေရာတွေဟာကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်ညီကိုရဲဘော်ရဲဘော်တွေအထူးကူစိုက်ပေးပါလို့ကျွန်တော်မေတ္တာရက်ခံလိုတယ်ကျွန်တော်အချို့သောနေရာတွေမှာ People Defend Force PDF ဆိုတဲ့ပါစစ်ကိုတက်ပြီးတော့လမ်းလျှောက်လို့မရတဲ့နေရာတွေမှာကျွန်တော်တို့ကိုလမ်းလျှောက်ခွင့်ပေးပါလို့အနုညွတ်မေတ္တာရက်ခံရင်းနဲ့ဒီနေ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်ဗျာ။နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားပေးနေပါတယ်။လက်ရှိအချိန်မှာကျွန်တော်တို့ရင်ဆိုင်နေရတာကအကြမ်းမဖက်စစ်ခွေးတက်တစ်ခုတည်းမဟုတ်ပဲနဲ့တရုတ်ရဲ့တရုတ်ဝင်
ပါဝင်ပတ်သက်နေတဲ့ခင်းကျင်းနဲ့ဒီကနေ့မှလည်းပဲအကျမ်းမခေါင်းဆောင်မအားလတ်ခေါင်းကသူ့ရဲ့နေပြီးတော့သတင်းစာရှင်းလင်းပွဲမှာလည်းတယောက်ဟာသူ့ရဲ့အနောက်မှာပေါ်ပေါ်တင်းတင်းပြောင်ပြောင်တင်းတင်းထောက်ခံနေတဲ့ဝင်းရဲ့နေရလို့သူ့ရဲ့နှုတ်ဖျားကလည်းတရားဝင်ပြောပြီးသားဒါကြောင့်ကျွန်တော် ERO တိုင်းရလက်နက်ကိုင်အဖွဲ့စည်းတွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတပေါင်းနဲ့တစည်းတဲ့လှုပ်လှုပ်ဖို့အတွက်ကျွန်တော်လေးနဲ့စွာတိုက်တွန်းလိုပါတယ်ခင်ဗျဟုတ်ပဲပါဒီတင်ပြမှုတွေဟာကျွန်တော်ပြည်သူအားလုံးနဲ့ကျွန်တော်ရဲဘော်ရဲဘွက်တွေအတွက်အရေးကြီးတဲ့အကြောင်းအရာတွေဖြစ်ပါတယ်အဲကျွန်တော်ရဲ့သတင်းပြောဆိုမှုတွေမှာအားနည်းချက်တွေပါသွားတယ်ဆိုရင်လည်းကျွန်တော်တောင်းပန်ပါတယ်ကျွန်တော်လည်းဒီအပိုင်းအကျမ်းမအေးအနေငယ်အားနည်းနေတာလည်းရှိပါတယ်ဗျဟုတ်ကဲ့ပါလည်းနေပဲစီဘီကပ်ပြီးနဲ့မအေးဘေးပါကြောက်ရောက်နေလေကျွန်တော်နိုင်ငံအတွင်းမှာရှိတယ်မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းဘေးနဲ့ကင်းရှင်းပါတယ်ကျွန်တော်လေးလေးနဲ့ဆူတောင်းရှင်းနေကျွန်တော်ရဲဘော်ရှမ်းလေးပါဗျ